l a i a l o t i m e d e l o yavi. c h o r o n e g a m t i n i n e l o n a s o r i a c h o r o yoshi a k o l a b e l o r o yodi mu. p i e n e bo. Mara tiyo sauni a ku nai nai e chono e mata momi e chokle ya e ku miu e. ကောင်းစီဟာကစကြမှာအဲ့လိုပါတဲ့တိရုပ်ဆောင်တချို့တော်တော်များများအဲ့လိုကိုဘေးမှာပါသွားတဲ့တိရုပ်ဆောင်တွေပါတယ်ဗျစကြကရိုက်ပြီးဝိုက်ပြပို့စ်ပရိုဒက်ရှင်လည်းအကုန်ပြီးသွားပြီအဲဒီအချိန်လေးကြောင့်မတင်ရင်လို့နောက်ဆုံးတည်းလာပေါ့နော်ဆန်သာလည်းကြပြီအကုန်လုံးတင်မဲ့သူတင်လို့ရပြီကျွန်တော်ကိုနေ့ကမတင်ရင်လို့နောက်ဆုံးတည်းလာဒါပေမဲ့အခုတော့အဲ့လိုပါရုပ်ရှင်ဦးလေးလူတွေပြန်ဝင်နေပြီ
ဇက်ကဟောဟိုတနေ့ကတော့ပို့စကူတက်လာတယ်အဲဇက်နဲ့ပတ်သက်ပြီးတော့လေမတ်တမုံရဲ့ကိုနိုင်ရဲ့ကျွန်တော်ရဲ့ဓာတ်ပုံတွေတက်လာတယ်အဲ့လိုပေါ့အဲ့ကားလေးကြည့်ချင်းပြီးပါညာပေါ့ဆိုတော့အဲ့လိုဟာဒီကနနာတက်လာတော့ကျွန်တော်နဲ့ပရိုဂျီဆာနဲ့လည်းပြန်တိုင်မြင်ဖြစ်တယ်ပြန်တိုင်မြင်တော့ကျွန်တော်တို့ခရလာပိုင်းတော့အဲ့ဇက်ကလေးကဇက်ကလေးဆိုဇက်ကျွန်တော်ရုပ်ရှင်ကခရလာပိုင်းတော့ရုပ်တင်မှုပြင်ဆင်တယ်ပေါ့အခုပေါ့ဇက်ကမှာဇလန်းစံညွန်ဒါရိုက်တာကျွန်တော်ပေါ့နော်ပါရတိယုဆောင်နေကကိုနိုင်နိုင်ရဲ့ကျွန်တော်ရဲ့မတ်တမုံမြင့်ရဲ့ချောကလျာရဲ့ကိုမင်းဦးရဲ့ပြီးတော့တခြားပြေတခြားတရုပ်ဆောင်တွေပေါ့ဦးနုမုံတို့ပါတို့ပါတယ်စိတ်မကောင်းစရာကဇက်မှာအဲ့လိုပေါ့ပါတဲ့တရုပ်ဆောင်တချို့တော်တော်များများအဲ့လိုကိုဘေးမှာပါသွားတဲ့တရုပ်ဆောင်တွေပါတယ်ဗျဆိုတော့ဟောအဲ့လိုဇက်နဲ့ပတ်သက်ပြီးတော့ကျွန်တော်အားဆိုင်မှုတွေအကြောင်းအခုလိုမမေးခင်ကျွန်တော်ကလည်းကျွန်တော်ပြန်စဉ်းစားနေတော့ဘာလို့အမြဲတမ်းပထမဆုံးသတိရလဲဆိုတော့တိုးတိုးတွေပေါ့မေဒီလာမှာရှိတဲ့တိုးအကောင်200လောက်ကိုကျွန်တော်7ဘိန်းကားကြီးနဲ့တင်ပြီးတော့ဟိုရှမ်းပြည်ဟိုပင်းတရားဘက်မှာလွင်ပြည်နဲ့မှာကျွန်တော်စတင်ကြီးဆောက်ပြီးတော့အဲ့တိုးအကောင်200ကိုမေဒီလာတိုးတွေကို7ဘိန်းကားနဲ့တိုက်ပြီးတော့ပင်းတရားလွင်ပြည်နဲ့မှာစတင်နေဆောက်မတ်တမုံမြင့်နေမဲ့အိမ်နေလေတလက်တွေအိမ်သားတွေအကုန်လုံးရေတွင်းနေအကုန်လုံးကျွန်တော်စတင်ကြီးဆောက်ပြီးတော့ရိုက်ထားတဲ့ဟာကတော့ဘဝရဲ့ဘာပြောကျွန်တော်အားဆိုင်ရတဲ့အဲ့ရှမ်းပြည်မှာတိုးမရှိတော့လေတို့ရတဲ့နေရာကိုကျွန်တော်လိုက်ပတ်ရှာပြီးအဲ့ရနေအားဆိုင်ထားတဲ့ဟာရဲ့နောက်တစ်ခုကဇလန်တီစားပုံဖွဲ့စည်းပုံပေါ့အဲ့ဟာဘာပြောမင်းကြကားတွေဟာနေကွဲထက်မဲ့ဇကားတကားဖြစ်မယ်လို့အခုချိန်ထိယုံကြည်နေတော့မဲ့ဇကြပုံမှာအခုချိန်ထိလည်းကျွန်တော်ရဲ့တချို့ကားတွေရှိတယ်ဗျာကျွန်တော်ကိုယ်တိုင်ရိုက်ပြီးရင်ပြန်မကြိုက်တော့တဲ့ကားတွေရှိတယ်ကျွန်တော်ကိုယ်တိုင်ရေးပြီးပြန်မကြိုက်တော့တဲ့စာတွေရှိတယ်ကျွန်တော်ကိုယ်တိုင်ရေးပြီးတော့ပြန်မကြည့်ကျွန်တော်တဲ့ဇန်ညိုးတွေရှိတယ်ဒါပေမဲ့ဇကြဟာဒီနေ့ထိကျွန်တော်ရိုက်ပြီးတော့အခုချိန်ထိမကြည့်ရသေးဘူးဆိုပေမဲ့ကျွန်တော်ဒီနေ့ထိပြန်ကြည့်တိုင်းပြန်ကြိုက်နေတော့မဲဆိုတော့ရုပ်ရှင်ပေါ့ဟုတ်ပါတယ်ဒီနေ့ကတော့တော့တော့ကျွန်တော်တို့နောက်တော့ရည်ရွယ်တယ်ဟုတ်တယ်ဇကြကအခုရိုက်ပြီးတော့အခုလို9နှစ်ကြာတဲ့ဒီပြလဲဇကြကဟောင်းသွားမဲ့ဇမ်လန်အမျိုးအစားမျိုးမဟုတ်ဘူးပြီးတော့နောက်တဲ့နှစ်တွေကြာလဲဒီကားပြန်ကြည့်လို့လို့ရှိရင်လဲဟိုခင်နဲ့ပြက်ကြံနေခဲ့တဲ့ကားမျိုးအစားတွေမှာမပါဘူးဟုတ်ဘယ်ချိန်ပြန်ကြည့်ဒါ fresh ဖြစ်နေအောင်မဲလို့ကျွန်တော်တွေးရုံတယ်ဇက်ပြင်ကျွန်တော်အကြိုက်ဆုံးကိုပြန်ပြောကျွန်တော်အဲ့လိုပေါ့တကားဤသို့ချစ်ခဲ့သည်အကိုပါတယ်ကိုနေနီပါတယ်အခုမှပြောတယ်အခုမှပေါ်လာကိုနေနီပါတယ်ကျွန်တော်ရဲ့မတ်ဆိုးပြန်နနာရဲ့ကိုဖိုးကျော်ရဲ့နန်းစုဦးရဲ့အဲ့ဒီဇလန်းတွဲလေးမြေဝတ်တဲ့ပန်းတွေစီအဲဟုတ်တယ်အဲ့ကားလေးဆိုလဲကျွန်တော်အခုချိန်ထိကြိုက်တော့မယ်အဲ့တော့ပြီးတော့ရေးတဲ့ဇန်ညွန်းထဲမှာဆိုတော့အခုလူတွေမကြည့်ရသေးတဲ့ဘုံချုပ်ရုပ်ရှင်ပေါ့ဒီအားနဲ့ပတ်သက်လဲကျွန်တော်ဇန်ညွန်းရေးလိုက်တဲ့ပုံမှာအဲခြေနဲ့တယ်ဟုတ်ကျွန်တော်အလုပ်တွေအများကြီးလုပ်တဲ့အနုပညာအလုပ်တွေအများကြီးလုပ်တဲ့အနုပညာသွားလို့မသုံးတော့ပါဘူးအလုပ်တွေအများကြီးလုပ်တဲ့လူထဲမှာတော့မပါဘူးဒါပေမဲ့လည်းကျွန်တော်လုပ်တဲ့တစ်ခုချင်းစီတစ်ခုချင်းစီတွေကိုတမိုးထားပြီးတော့စောင့်ကြည့်ပြီးအားပေးတဲ့ပြိသက်တယောက်ချင်းစီတယောက်ချင်းစီတိုင်းကိုလည်းကျွန်တော်အရင်ကျေးဇူးတင်တယ်အဲ့တို့လည်းကျွန်တော်မှအားဖြစ်ရတယ်တောင်ဆိုကျွန်တော်အလုပ်တွေအများကြီးလုပ်တယ်ဒီချိန်ဆိုအားပြတ်မယ်ဆိုအားပြတ်စရာပဲလေအဲ့မှာဒါပေမဲ့ကျွန်တော်အနေနဲ့အဲ့လိုမျိုးတမိုးထားပြီးတော့မှဇက်ချက်ဆိုလဲဇက်ချက်ကိုစောင့်ကြည့်တဲ့ပြိသက်တွေအများကြီးရှိတယ်အဲ့တို့ကြောင့်အဲ့လိုတယောက်ချင်းစီကျွန်တော်အနုပညာတစ်ခုချင်းစီကိုကျွန်တော်ပကြီကားတွေဝယ်တဲ့လူတွေတံမိုးထားတဲ့လူတွေခံစားတဲ့လူတွေတယောက်ချင်းစီကိုမှအစကျွန်တော်ရုပ်ရှင်နေတဲ့ပတ်သက်လို့လေအဲ့လိုတံမိုးထားပြီးစောင့်ကြည့်တဲ့လူတွေတယောက်ချင်းစီတယောက်ချင်းစီတိုင်းကိုလေအရင်ကျေးဇူးတင်တယ်လို့ဒီနေရာနေပြောချင်ပါတယ်